For you channel ကို ជិះជូលីလာ အားပေးနေရတဲ့မြန်မြန်ညီကောင်တို့များတွေနဲ့ကအခြားခြားသောညီကောင်တို့များလည်းဝင်မင်္ဂလာပါ။ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာတော့ဒီ commentary screen reader ကို update ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်လို့ပြောပြခြင်းတာဖြစ်ပါတယ်။မသိသေးတဲ့လူတွေအတွက်ပေါ့နော်။အဲ့တော့ဒီဘယ်လို update လုပ်ရမလဲဆိုတာမသိတဲ့လူတွေအတွက်ကြတော့ကျွန်တော်group တစ်ခုခုကဖြစ်ဖြစ် ဒီ channel တစ်ခုခုကဖြစ်ဖြစ်တင်ပေးမှာပဲ update ထွက်ပြီဆိုတာသိရတယ်ပေါ့နော်ကိုယ်တိုင်ဘယ်လို update လုပ်ရမလဲကိုယ့်ရဲ့လက်ရှိ commentary screen reader update ဖြစ်မဖြစ်ဆိုတာမသိဘူးပေါ့နော်အဲ့တော့အဲ့လိုမသိတဲ့လူတွေအတွက်ဘယ်လို update လုပ်ရမလဲဆိုတာကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီဟာကကျွန်တော်ဒီဟာပေါ့ description မှာ link နေပါတယ်တော့ the software link နေပါတယ်ကျွန်တော်မချပေးတော့ဘာဖြစ်လို့လဲဆိုတော့အားလုံးမှာဒီ commentary screen reader ရှိပြီးသားပဲလीအဲ့တော့ကျွန်တော် link တော့မချပေးတော့ဘောနော်အဲ့တော့ဒီ ဟိုပါ software download ဆွဲဖို့အတွက် VPN ချိန်ဖို့လိုတယ်ဆိုရင်တော့ ချိန်ထားလိုက်ပါလေကျွန်တော်ကတော့ချိန်ပြီပြီအဲ့တော့ဒီ program setting နဲ့ကိုစသွားမယ်အဲ့ program setting နဲ့ကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာဒီ download additional resources တဲ့ကိုသွားမယ်ဟုတ်ပြီ download additional resources တဲ့ကိုရောက်ပြီဆိုရင်ဒီနေရာမှာနည်းနည်းတော့ကွဲနိုင်တယ်ပေါ့နော်ဒီမှာ GSU plus တောင်းတဲ့လူတွေက GSU plus ထဲကိုဝင်ရမယ်ဟိုက commentary screen reader ဆိုရက်နာမည်နဲ့လာတဲ့အဥစ္စာကိုတောင်းတဲ့လူက commentary screen reader ထဲဝင်ရမယ် GSU ဆိုရက်နာမည်နဲ့လာတဲ့ဟာကိုတောင်းတဲ့လူက GSU ထဲဝင်ရမယ်အဲဒီမှာပါနော်ဒီ downloaded resources ရဲ့အောက်မှာရှိတယ် GSU ကျွန်တော်တို့ GSU plus တောင်းဆိုရက်နာမည်နဲ့လာတဲ့ဟာကိုတင်ထားတာဖြစ်တဲ့အတွက် GSU plus ထဲကိုဝင်ရမယ်ပေါ့နော်အဲ့တော့ဒီထဲဝင်လိုက်ပြီဆိုရင်ဟုတ်ပြီအဲ့ဝင်လိုက်ပြီဆိုရင်2020 GSU plus ဒီမှာဟိုပေါ့နောက်ဆုံး version ကအပေါ်ကဒီနောက်ဆုံး version ကအပေါ်ဆုံးကစပြီးတော့မှာပေါ်နေလိမ့်မယ်အဲဒီနေရာမှာ 2020 GSU plus ตัวดีนอกซองฟังก์ชันมาบาริแทบพี่แล้วโดละเลยสรุปว่าเนี่ยสรุปว่าเลยตัวก็เปลี่ยนไปแล้วบ่เนาะだแม้ติยุสารีลาတော့ไม่ติอะแล้วกูอ่ะอังกฤษโลอังกฤษกูทรานสเลทเปลี่ยนลงไปแล้วมาถ้าเราเพลุยามาบ่เลยดีมา2020 GSU plus ถ้าเรานอกซองฟังก์ชันบ่เลย 2020 update လောက်ခင်ကတော့ကိုယ့်ရဲ့လက်ရှိ version ကိုတော့ backup လုပ်ထားရင်ပိုကောင်းတာပေါ့အဲ့တော့ကျွန်တော်ဒီထဲဝင်လိုက်မယ်နောက်ဆုံး version ပေါ့လေအပေါ်ဆုံးဟာဟုတ်ပြီဝင်လိုက်ပြီဆိုရင်ဒီမှာ international version နဲ့ ဒီမှာ international version နဲ့ဒါဗနေရောက်ဒေါင်းလုဒ်ဆွဲပြီးပြီဆိုတာသူပြောတာပေါ့နော်ဘယ်နှကြိမ်ဒေါင်းလုဒ်ဆွဲထားပြီးပြီဒီဟာကိုဆိုတော့ဟုတ်ပြီဒီမှာဟိုက international version နဲ့ရိုးရိုး GSU version နဲ့ရှိရပေါ့လေအဲ့တော့ကိုကဘယ်ဟာကိုတောင်းနေလဲဆိုတာပေါ့မူတည်ပြီးတော့မှဒီမှာဒေါင်းလုဒ်ဆွဲရမယ်ဒေါင်းလုဒ်ဆွဲတာတော့အတူတူပဲ ဒါဆိုရင်ကျွန်တော်တို့ခုဒေါင်းလုဒ်ဆွဲဒေါင်းနေပြီပေါ့နော်ဒီမှာခုနက version နှစ်ခုရှိတဲ့ထဲမှာကိုဒေါင်းလုဒ်ဆွဲရမယ် version ကိုနှိပ်လိုက်အောင်မယ်အဲ့ဒါဆိုရင်သူစပြီးတော့ဒေါင်းနေပြီပေါ့နော်အဲ့တော့
အာကိုရဲ့ဟွာကဂျီရှိုက latest update မဖြစ်ဘူးဆိုရင်လာပြီးတော့ဒီမှာ update လုပ်လို့ရတဲ့အကြောင်းကျွန်တော်အဓိကပြောပြချင်တာဖြစ်ပါတယ်ဆိုတော့အမ်ဂျီရှိုက plus for your security your phone is not allowed to install a known extra resource default အာဒါနောက်ပိုင်း install လုပ်တာဘာညာတော့ပြောတော့ပေါ်လေးဒါအားလုံးတီဗီသားဖြစ်ပါလိမ့်မယ်အဲ့တော့ဒီနေ့ဗီဒီယိုတော့လောက်ပါပဲကျွန်တော် for youtube channel ကို for youtube channel subscribe မလုပ်ရသေးရင်လည်းလုပ်ဖို့နဲ့ဒီ facebook နဲ့ telegram မှာလည်းတွားပြီး join ထားဖို့ပြောရင်းနဲ့ပဲဒီနေ့ video ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်